Facebook ကနဲ့ video file တွေကိုဘယ်လိုတောင်းလို့လုပ်ရတယ်လဲဆိုတဲ့အရာကိုကြည့်တော့မှာဖြစ်တယ်။ပထမအိုးစွာကိုရဲ့ Facebook ကိုတွားပါမယ်။ပြီးရင်ကိုတောင်းလို့လုပ်ချင်တဲ့ video file ကို video ကိုခွင့်ပါမယ်။ဒီတော့ဒီကအခုကျွန်တော် copy paste နဲ့တို့ပြီး copy ယူပြီးမှကျွန်တော်တို့တခြား download တာဒီ Facebook video downloader website ကိုတွားရမယ်ဒါဒီမှာ Facebook URL to begin download ဆိုတဲ့နေရာမှာခုန copy လုပ်ထားတဲ့ဟာကို paste လုပ်မယ်ပြီးရင်ကိုဒါဆိုကျွန်တော်တို့ download HD quality နဲ့ download လုပ်လို့ရတယ်အာ SD HD ပြီးတော့ MP3 အတန်းဖိုင်ပဲ download လုပ်လို့ဆိုလည်းရပါလေဒီမှာ download ရမှာဖြစ်ပါတယ်ဒါဆိုတို့ဟာဒီမှာ download စာဖြစ်နေပါပြီဒါတော့Facebook ကဗီဒီယိုတွေကိုဒေါင်းလုဒ်လုပ်ရမယ့်အမြင်နဲ့ဖြစ်ပါတယ်